ကိုကျန်ကားပါတယ်လေအဲဇလန်ရက်တစ်ခုပါတယ်စိတ်ကန်းဆိုတာအဲအကြောင်းဟုတ်ကဲ့ဆက်စပန်ပါမြတ်တဲတဲ့ရင်ပိုကားလေးပါရိုက်ဖို့ကတော့လိုပါသေးတယ်ဆက်လာပိုင်းလောက်မှဖြစ်မယ်ထင်တယ်အဲတော့ပြောတင်ပြဆင်မှုကတော့သူတို့ final script ပြရင်တော့ကျွန်တော် character ကို develop လုပ်ပါမယ်ဟုတ်အဲဒူဒူရကွဲပြားရဲ့ချက်ကတော့အဲ့ကျွန်တော် final script ပြမှာပဲကျွန်တော်ဟို character ကိုအနည်းဆုံးချစ်ခဲ့မှာအခုကရေးဘူးရပဲရှိသေးရဆိုတော့လေကျွန်တော်တိတ်တော့အကောင်းနဲ့မထင်တာသေးဘူးဟုတ်ကဲ့ဆယ်နှစ်ခင်ဗျအာကျွန်တော်ဟိုပေါ့နော်တက်သည့်လိန်မှာပြီးတော့ဒါနဲ့တော့5ပါးကိုယူတီကန်ရှမ်းပြီးအလွှဲပြုတ်နိုင်တဲ့တမိကောင်းလေးဖြစ်ပါစေပေါ့မရှိပါဘူးဗျမရှိပါဘူးအဲသူအေးရလို့တော့မဟုတ်ပါဘူးနော်ဟို normal ပါဟိုပေါ့လေလက်ပါပဲအရန်ဟိုဟိုဘယ်လိုကောင်းလဲအရန် edit ဖြစ်တဲ့ထဲမှာလည်းမပါဘူးအရန်အေးရထဲမှာလည်းမပါဘူးသူပုံမှန်လေးပါပဲအာမိဘရင်းနဲ့ဆိုရင်တော့အဲ့လိုမျိုးနည်းနည်းလေးအပြင်ဒီဇိန်းနဲ့စာရင်တော့ပိုတွတ်တွတ်လက်လက်ရှိတာပေါ့ဟုတ်ကျွန်တော်တော့အလိုလိုက်တော့ကျွန်တော်တော့နည်းနည်းလေးနည်းနည်းနိုင်ကျင်တာပေါ့နော်ကျွန်တော်ကသူဘာလှုပ်လှုပ်ကျွန်တော်မှာစကားလုံးတစ်လုံးပဲရှိရ yes အဲ့တစ်လုံးပဲရှိတော့သူကကျွန်တော်နာကျွန်တော်တော့နည်းနည်းလေးချွဲကျင်တာပေါ့ဒီကတော့ကျွန်တော်ကအရင်ကြီးမစူဘူးလေမှားွားလဲကျွန်တော်ကအပြစ်သိမ့်မပြောဘူးဘာကြောင့်မှားလဲဆိုရအချိုးချောင်းလေးရှင်းပြတယ်အဲ့တော့သူကနဲ့သူစဉ်းစားတွေးခေါ်တော့ဝင်နောက်ကြတော့ဒီလိုမှားမျိုးဆက်တော့ရှောင်တက်သွားမယ်အဲ့ဒါဆိုတော့ကျွန်တော်တို့ကတစ်ခုခုမှားွားလို့စူလိုက်မယ်ဆိုလို့ချင်းသူတို့ကစုလိုက်တာပဲတည်ပြီဒါဘာကြောင့်မှားလဲဆိုတာမသိလို့ရှင်သူတို့ကျွန်တော်တို့မရှိတော့တဲ့အချိန်ကြလို့ရှင်သူတို့တခက်ခဲဖြစ်မယ်အဲ့တော့ဘာကြောင့်မှားသလဲဆိုတာကိုကျွန်တော်အနည်းသူနားလည်အောင်ချင့်ကပ်ပြတယ်နောက်ပိုင်းနေသွားတော့ဆော့ဖ်ဝဲတော့တက်အောင်ပေါ့အဲသူကတော့ဗီဇပါပေါ့နော်ဘာလို့ဆိုတော့ဟိုဘယ်လိုကောင်းမလဲဒီအနုပညာမိဘတွေကမွေးလာတော့လဲအနုပညာသွေးပါတာပေါ့ဒါပေမဲ့သူက music box ကိုတော့ပို့ပြီးတော့အာသန့်တဲ့သဘောတော့ရှိရပါဘူးအဲမရှိပါဘူးတခါတော့ကတော့မက်ခင်မြန်ကုန်နဲ့တခါဟို vocal နည်းနည်းလေးကြောင်းပိတ်တော့သင်ပေးဘူးတယ်အဲလေးတော့ပေါ့အဲကိုသားသမီးကိုတော့မိဘတိုင်းကတော့အမြင်ဆုံးဖြစ်စေချင်တာပဲလေဒါပေမဲ့သူတို့ရဲ့ဝါသနာဗီဇပုံမှာပဲလို့ဖြစ်စေချင်တဲ့ဆန္ဒပုံမှာပဲမိဘတွေအကောင်းဆုံးထင်ကြောင်းပေးပါမှာပါပဲချောညာလေးရောဂျူဂျာဂျူဂျာလေးပဲရိုက်ပေးဖြစ်တယ်သူကျွန်တော်ကသူ့ဆန္ဒကိုလေးနဲ့ထားရလေသူလှုပ်ချင်မှကျွန်တော်လှုပ်ပေးပြတာများတယ်လောလောဆယ်တော့တွားရစိတ်ချောညာလေးရိုက်ထားတာလေးတခုတော့ရှိတယ်လောလောဆယ်မှာတော့ရုပ်တင်လာပါလိမ့်မယ်ရှိပါတယ်ရိုက်ထားတာလေးလေပူနေနေရိုက်ထားတာလေးရုပ်တင်လာဖို့ရှိပါတယ်အခုဆက်ရိုက်ဖို့ကတော့ခဏလေးကျွန်တော်နည်းနည်းလေးချင့်ချိန်နေရပေါ့နော်အဲ့လို့ဆိုကျွန်တော်တောင်းတောင်းဆိုအခုနောက်ပိုင်းအိမ်ပြန်ထွက်ဖို့နည်းနည်းလေးအခက်ခဲရှိလို့မထွက်တာများတယ်ဆိုတော့လေအခုကားရိုက်တွေလည်းစကြံပြီးလောက်မှပဲຢာထားတယ်အဲ့ဒါလည်းသိမချင်းသေးသေးပါဘူးမရှိပါဘူးကျွန်တော်ဘယ်လိုခေါ်မလဲလိုအပ်လို့ပြောင်းလဲလိုက်တာမျိုးပဲရှိပါတယ်ဒီတည့်ပို့ပြီးတော့ဟိုထူးခြားသွားအောင်ပြောင်းလဲဖို့တော့မရှိပါဘူးတကယ်ကဘာကျမကြီးအဖွဲ့ရဲ့เนาะမြန်မာနိုင်ငံကျမကြီးဝန်ကြီးဌာနရဲ့ထုတ်ပြန်တဲ့ဒီမီးစပေါ်เนาะလိုင်းနာညွှန်ကြားချက်တွေတိုင်းလိုက်နာတာโอเคကျွန်တော်နိုင်ငံမှာမတွေ့သေးဘူးမရှိသေးဘူးဆိုပေမဲ့ပေါ်စာဒီမနေကြဖို့တော့တကယ်ကိုအထူးမေတ္တာရက်ခံပါတယ်ခင်ဗျာဘာလို့လဲဆိုတော့တူတူတယောက်စလိုက်ပြီဆိုရင်လည်းတတိတတိုင်းကျွန်တော်တို့ဒုက္ခတွေခံကြရမှာဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့အများကြီးဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတွေတောင်ဖိတ်စင်တွေများပြီးတော့ဟိုမနိုင်ဘူးဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်နိုင်ငံမှာဆိုတကယ်ကိုကဘာပြတ်ပြတ်ဖြစ်ပါလိမ့်မယ်အဲ့တော့အာကျွန်တော်ညွှန်ကြားချက်တွေတိုင်းလိုက်နာပြပါအဲ view site ပြကြပါခင်ဗျာကျမချမ်းသာပါစေ